ပေါက်တာတော့မင်းကပေါက်တာမင်းပေါက်တာမင်းကပေါက်တာမင်းကဘာလုပ်တာတော့လို့မင်းပေါက်မင်းကဘာလုပ်တာတော့နင်တာပြောလားမင်းပါတော့မင်္ဂလာပါဆိုငါတခြင်းလူဆိုတာဟာလူစကားပြောခွေးစကားမပြောနဲ့မင်းပွဲတိုင်းတွေ့နေတာမင်းပွဲတိုင်းတွေ့နေတာမင်္ဂလာပါငါတခြင်းနေမဆိုနဲ့ငါဆိုမှာမင်းအမြန်ဘဲပါဇာကနာစကားထွက်နော်ဟင်အဲ့ဆိုရှင်ငါပြောမယ်နေမဆိုနဲ့ပြန်ဟောမဟုတ်ဘူးငါရှေ့ဆုံးကရောက်လဲဒီတချင်းဆိုတာပဲမင်းနောက်ကရောက်တယ်ငါတချင်းမင်္ဂလာပါနင်တချင်းလည်းမဟုတ်ဘူးငါတချင်းလည်းမဟုတ်စင်လည်းဆိုတာပဲဟောငါဆိုမှာပဲငါတချင်းဆိုတာငါတချင်းအာငါကြီးကပါကောငါအမြဲတမ်းအနှစ်30လောက်လှုပ်ရှားလာတာဒီတချင်းနဲ့ဆိုနေတာအာငါတချင်းမှာပြောနေမှာကိုမဟုတ်ဘူးငါတချင်းနောက်ကနေစုပွက်ညာနေတာပဲဘာတွေဖြစ်နေတာလဲကျွန်တော်တချင်းကိုလူဆိုတာကျုပ်တချင်းသူလူဆိုတာမင်းတို့ကမင်းသားကိုစားနေတယ်ဘာတော့မင်းတို့ကရှင်လောင်းလေတုန်းကအလူတကအလူမှဖိတ်ထားတာမမိလိုက်လို့အခုညာကိုလာပြီးတော့ကမလို့မင်းကပါမိုးစားပြောမင်းသားဟောမိုးစားပြောမင်းသားကရှင်လောင်းလေတုန်းကမကလိုက်ရလို့ဟုတ်ဘာလို့မကရအလူတကအလူမှကျွန်တော်ကမိုးချုံမှလာမယ်မှတ်ပြီးတော့ကျွန်တော်ကလာတာအဲ့ဒီတော့ရှင်လောင်းလေးကပြန်သွားပြီးရဲ့အဲ့ဒါကြောင့်မမီလိုက်လို့ညမှာကပြမလို့ညမှာကပြဟုတ်ကဲ့ရှင်လောင်းလှဲ့တော့ပြီးအောင်မလာပဲနဲ့ညရောက်မှငါဆိုင်တီးမဲ့အချိန်မှာကပြဒီဘောမင်းရဲ့အပါစီတော်ကြီးမင်းသားဒီမှာဘာလာလောက်တော့ဟာရှင်လောင်းလေလေညနေတော့ကမြင့်ညီနောင်စီတော်ကြီးရဲ့မင်းသားကလေးတွေအရင်ကပို့ရလွှတ်ရကြကျုပ်ကနောက်ကျနေလို့ခုမှညမှအဲ့ခန္ဓာ။ဩမင်းတို့ကငါဆိုင်တိမဲ့အချိန်သားမှစီတော်ကြီးမင်းသားနဲ့မိုးစာပြောအဖွဲကလာတာ။ဟဲ့ကောင်းနေ။ကတိညာမင်းတို့ကိုအဲ့ခံွယ်မပေးနိုင်ဘူး။ငါဆိုင်တိမဲ့လုံးဝမင်းတို့မကလည်း။ဟာကပ်ပါပဲ။ဟာအလူတွေကအလူမှငါထတာအလူမင်္ဂလာရည်တဲ့ဘျောစီမနဲ့ဘျောတိမှရှင်နေမှဆိုလို့မင်းရမယ်ဘျောစီမနဲ့ဘာနဲ့ရှင်လုံးလှဲ့တော့ကမင်းတို့မိအောင်လာလေအခုကြမှာစိတ်တူးကလက်တန်ထူကြစိတ်နူးအောင်ညအက်ကန်ငှထားအတွက်တီးဖို့ရငှတောင်းဝင်မင်းတို့ရှင်လုံးလက်မမိတာမင်းတို့ကနေညလာပြီးမကတာကွာမတီးတီးတီးတော့မိုးတာပြောတီးမှာပဲကမှာပဲကမဲစီတော်ကကမှာပဲမကနဲ့ကမှာပဲကမှာမကကမှာဒီလောက်ကကျင်းနေကောင်းနေငါဆိုင်တော့မကနဲ့ကွာငါဆိုင်ပြီးပါမင်းတို့ကမင်းတို့ဘယ်နေရာသွားကကသွားသွားမနေဘာအကောင်းရေရတယ်ဘာအမလို့နင်တော့မကလို့ရမှာရမှာမင်းအမေကြဲကြပါကြဲကြငါဆိုင်တော့ကိုမနေနဲ့ဖဲတော့သွားအေးလာမင်းရဲ့ခင်ရဲ့အတိတ်ပဲမရှိတာဘလန်ဆိုင်တင်းပဲလုံမလာပြီးတော့မိုးစာပြောမင်းသားအေးလာပဲအဲ့မင်းသားနှင်ထုတ်ပြလိုက်ထားတဲ့မင်းသားမိုးစာပြောမင်းသားမင်းမိုးစာပြောမကလို့ပါငါဆိုင်တိမဲ့အချိန်မှာပေါ့မလားကဲနားမနေပြောပြောပြကမယ်ကမယ်မင်းလည်းမကနဲ့ငါဆိုင်တော့ကိုမင်းလည်းမနေနဲ့ပေါ့မျက်စိတော့တော်တော်ကျုပ်ပန်းနေတော့တယ်ပေါ့ဘယ်နေရာပွားကကတော်တော်ရတယ်ရတယ်ခင်ဗျဆိုင်နေမကပြီးတာပဲကိုကကိုကကျင်တဲ့နေရာကမယ်နင်းနေခင်ရဲ့အတိတ်ပဲမရှိရဆိုင်တိမဲ့လို့ပါလာပြီးတော့မင်းသားတွေရှုပ်စေဝင်လည်းနောက်ခဏလာနှစ်ထပ်ပတ်သက်လေးတီးရောက်အကျဲကြီးပဲဒီဘက်ကတရားနော်အကျဲကြီးပဲဖနာတီဒီကျွန်တော်ကျေးဇူးတင်ပါတယ်ဗျာကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဗလာဆိုင်တီးမှဖြစ်တဲ့အတွက်ရှေ့ကမိုးစာပြောမင်းသားနဲ့မိုးစာပြောမင်းသားကျွန်တော်ဗလာဆိုင်တီးမလို့ဖယ်ပါခင်ဗျာထိုင်ပါအင်းနင်းနှောင်းငါကိုယ်နေလို့လားမဘာမရှင်းလို့ဆောင်ဘုံဖေးပါဘာလို့ဖေးရမှာတော့ကျွန်တော်စိုက်တိမယ်ဟာနင်မန်းတက်လားစော်လို့ရင်မန်းတက်မြင်းမြခံရဲ့မန်းတက်နင်းတော့ငါမနေဘူးလေမန်းတက်ထနေတာနင်မန်းတက်မဖူးစော်လို့ရင်မန်းတက်နင်မပဲကိုနေကြလို့နင်မပဲနော်အင်းပြုတ်စီတော့ကြည့်ပြန်လားဟာယောအဲ့ဒီဘက်မှာကျွန်တော်ရဲ့တူမတွေရှိရတဲ့ကျွန်တော်ကိုကြည့်နေတာခင်ဗျဖဲပါကျွန်တော်ဆိုင်တိမလို့ကျုပ်ဖဲခိုင်းအောင်ဒီမြေကခင်ဗျမြေလားစိန်တူဝါရဲ့မြေလားကိုစောလွင်တို့မမြင့်ခိုင်းတို့ရဲ့မြေတော့သူ့မြေမို့လို့သူကပိုင်စိုးပိုင်နေတယ်ဟောမမြင့်ခိုင်းခင်ဗျမြေလူနေတယ်ဒီမဲ့စိန်တူဝါကြီးလူနေတယ်မြေလူနေတယ်ဩကတလာဖားစမှာဗျာဒီမဲ့ကျေးဇူးတင်ပါတယ်တော်မြတ်ခိုင်းကျွန်တော်စူရီးလေးနဲ့ဂုံပြူပြရစီအဲ့တော့ဘလာဆိုင်ဆိုတာပါလေကျွန်တော်တီးတင်တာကဟေး
တငယ်ချင်းရေတော့နေပဲရင်ဘာပြောလဲတကယ်စင်အခုတီးရမှာလားမိုးသားပဲအခုတီးရမှာပြီးပါလေချစ်ချင်တာတိတာပေါ့ဟုတ်ကဲ့ညနေရတကယ်မမီလိုက်လို့ရတကယ်ပါတောင်းပါပါတယ်တကယ်ညနေရတကယ်မကြက်ကြော်ဟလာရှိသေးတယ်ပေါ့နော်အေးညကြတော့နော်မင်းတို့ဘာလုပ်ကြတာလဲကွာငါတီးမဲ့အစ်ခံနေတာကွာမင်းတို့လှုပ်ရှက်မပေးပါနဲ့မလှုပ်ပါနဲ့ကိုလုံငါကိုလှုပ်တာပါလှုပ်ပါနဲ့ချစ်စရာဂီတာလေးဟေးမခါရတီးတယ်တီးနေကြတာမလားတီးတာပေါ့မလေးကောမောင်လေးကလည်းမခိုင်တော့ကိုတီးမဲ့အောင်မောင်ကပြောမြင်းမြင်းဆိုင်နဲ့တီးပြီမအေးအေးလှုပ်မယ်လှုပ်မယ်လှုပ်မယ်လေအားကောင်းโอเคမင်းကျေးဇူးတင်ပါတယ်ခဏလေးနော်ကပေးမယ်နော်မင်းစုမချနဲ့တကြမ်းမချနဲ့ကျွန်တော်သဘောပေါက်ပြီမပြတ်ခိုင်ကျွန်တော်သဘောပေါက်ပြီယုံကြည်တယ်မင်းကျွန်တော်သဘောပေါက်ပြီဘာသဘောပေါက်တာလဲကျွန်တော်ဆိုင်ပြမရအောင်တက်တက်နှုတ်ဆက်အေးမင်းတို့မိုးစာပြောအဖွဲနဲ့စီတော်ကြီးမင်းသားပြီးမှငါတီးမယ်မင်းတို့ကမင်းတို့ကကျင်ကကကဟဲစီယိုမင်းနိုင်ဟာမင်းလားစီတိုက်ထုတ်ပြတာလက်နဲ့ချသွားပြီဟုတ်ပြီအဲ့တော့ကာယုံမဲ့အဲ့တော့ကဲစိန်နူဝါလည်းတီးအောင်မှာဆိုတော့လေကို့အမုံမခံနဲ့ပရိသတ်ကစိန်နူဝါချစ်ချင်လို့နည်းနည်းရဲကလာကြတာကို့အမုံမခံနဲ့ညံညံညံတီးပြီးမြန်မြန်ပြတ်မယ်နော်ညံညံကတော့လိုလဲညံညံအိပ်အောင်အဲ့ညံညံပြတ်အဲ့တော့ကျွန်တော်ရင်ကလိုက်မယ်နော်ဘာမဟုတ်ဘူးလေအဲမိုးစာပြောမင်းသားနောက်မှာကလေတီတော်ကြီးမင်းသားအရင်ကမှာပေါ့ဒီမဲ့မမတွေကတောင်းတနေတာလေဒီမဲ့တက်တက်ကတာတဲ့သူကအလှလေးကိုချစ်ချင်တာနော်မနေ့ကလည်းလာလိုက်တာမင်းသားလေးစစ်စရာစီရောကြီးမင်းသားလေးရေမိုးစာပြောအရင်ကြည့်လိုက်ဦးမယ်နော်နောက်ကျမှခမရကဟုတ်စီတော်ကြီးမင်းသားကြီးကအရင်ကားမှာလေကားပြီးမှဟောညနေတော့မန်တတဲ့တောင်အဲ့ခံပြီးပြီစီတော်ကြီးမင်းသားအဲ့ကားမိုးစာပြောနောက်မှာကမဟုတ်ဘူးတလလုံးတလလုံးပါအဲ့အခုကမဲခွဲတဲ့စနစ်ဆိုတော့ခစ်ကမဲခွဲမယ်ညားတဲ့ဘက်ကကားချင်းလောက်ကန်လောက်ကန်ချပါနော်ဘယ်လိုဘယ်လိုတော့လူများတဲ့ဘက်ကကာချင်းမဲခွဲမယ်နော်မညစ်ချင်းလူများတဲ့ဘက်ကာချင်းမဲခွဲမယ်နော်ဒါဘဲဘဲဘဲနော်ဒါဘဲဘဲဘဲနော်မှတ်ထားနော်ဒါဘဲဘဲဘဲနော်ဒါဘဲဘဲဘဲလူများတဲ့ဘက်ကကာချင်းနော်ဒါဘဲဘဲဘဲဟုတ်ဒါဘဲဘဲဘဲဘာကြံတော့လို့တော့ကွာငါဘက်ကပရိသတ်ပြင်တော့ငါနဲ့မန္တနောက်ခွဲအိတ်နေတဲ့ခွေးကြီးနဲ့ကြီးတော့ဘလောက်လူဘွားွာတာတော့အဲ့တော့မင်းကလည်းတိုင်းနဲ့ခေါ်မယ်ဟဲ့တိုင်းလိုက်ရင်မင်းကအဖကဟုတ်လို့ဒီလိုမြင်းစီမင်းလို့တော့တိုင်းနဲ့ခေါ်တယ်မင်းကြတဲ့လူကအရင်ကအဲ့ဆိုမညစ်ချင်းတော့အေးအဲ့ဆိုရှိမြင်းစီမင်းနော်မှတ်တာတော့မြင်းစီမင်းမြင်းစီမင်းကြတဲ့လူကအရင်ကရမှာမှတ်တာနော်ရှင်းအောင်လို့မင်းနားရှုံးမှာစို့လို့မြင်းစီမင်းလို့ကြီးလိုက်မင်းကြတဲ့လူရန်ကောက်မြင်းစီမင်းကြတဲ့လူဟာအရင်ကရမှာလို့နင့်ပတ်ဆက်ကြီးကငါသိတယ်အဲ့ဒါကိုပြောမှနေနဲ့ကြီးကအမြန်ရှိလိုက်တော့နေဦးမြင်းစီမင်းမြင်းစီမင်းရာကိုကိုအကောင်ကကမင်းကြတဲ့လူကအရင်ကရမှာနော်ဟောမြင်းစီမင်းကြတဲ့လူကအရင်ကရမှာလို့ငါပြောထားတယ်နော်အဲ့ဒါကိုပြန်ပြောမနေနဲ့လို့မြန်မြန်ရှိလိုက်တော့အဲမြင်းစီမင်းကြတဲ့လူကအရင်ကရမှာလို့ဒါတော့ပြောနေတာမသိဘူးအဲ့ဒါငါချုပ်မှဆိုလို့ငါမကမ်းဘူးဘောင်းကွာမြင်းစီမင်းမြင်းမင်းနဲ့ငါနဲ့ကိုက်ကြဟိုတောင်စားနဲ့မကိုက်နေတာငါကြီးရှုပ်哦မြင်းစီမင်းနဲ့ကလည်းကတော့ဘာငါကြီးရှုံးနေတာပဲအဲ့တော့ဟိုစင်ကြီးကလည်းတီးအောင်မဆိုနည်းနည်းရက်ကကြည့်စူချာရရင်တော့ပေးရမှာနော်ဟိုတန်းတန်းစူချာအဓိကမဟုတ်ဘူးဟိုပေးတယ်မတီးရဖို့ရေးကြည့်တီးရဖို့ဆိုတော့လေဟိုလည်းပြောရမှာပါလားဟိုကဒီမှာအဖွဲပြန်သွားပြီကိုတောက်တဲ့ပဲစိတ်လူဝမမြင်ဘူးတော့ကြည်ဘူးချင်းလည်းဆိုပြီးတော့စောင့်ပြီးတော့ဒီမှာလာတာအဲ့ဒါစိတ်လူဝလေးစီအကူကြီးတောင်းမှဖြစ်မှာနာရန်ပေါ်လေးရေကိုရီးယားမင်းသားလေးရေထဲဆောင်လေးရေထုံဆောင်ကြီးရေထဲဆောင်ဆိုတော့လက်လက်ပါပေါ့ဒီမှာဘာလို့ဒီလူဟိုလေး
ပြောဖွဲ့တွေကပြန်သွားလို့လေအဲ့ဒါကျွန်တော်တက်တက်ဒူးဒူးကိုချစ်လို့ကြည့်ကြည့်နေလိုင်းမတက်လေပြောတည်ကျင်တော့အဲ့ဒါပြောလေးခဏငါသားမပြောမှာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဒီပွဲမင်းလက်ခံတာဘယ်လောက်ရအဲ့နှစ်သိန်းပေးတာကိုစော်တော့နှစ်သိန်းနှစ်သိန်းဟုတ်ကဲ့အဲ့တော့ပြောငါက900ရရင်ငါဒါအဖွဲဒူးဒူးရဲ့တသိန်းခွဲကြီးတော့မအဖွဲကိုရှင်းပလိုက်မယ်ရတယ်900ပေးမယ်ပေးမယ်ဒူးဒူးကဲနော်ဟုတ်ပြီပြီနောက်တော့မှမင်းမလိန်နဲ့နော်မလိန်မလိန်ပြေးမပြေးနဲ့မပြေးမပြေးဟဲ့ဟောင်းလေပြောငါလိုက်စမ်းပြောငါက900ရမယ်မင်းတို့အဖွဲကို200ပေးမယ်ဟဲ့ညတာတာဟဲ့ဒီရောက်တော့မှလူကြီးရှိရင်လူပဲလူကြီးလို့ရင်သူ့ခန့်လိုက်ပါလားဟင်ခွဲတာနော်ဝေမြတာနော်သူကမလိန်ဟို200ပဲပေးမှာတယ်ကလေးတို့ရင်ဟေးပြပြဝမ်းသာလိုက်တာတော်လေးရှိလို့စိတ်လွှဲရတဲ့ဘောကောင်မင်းတို့တဘောကောင်ခြေသေးဒီမှာလေဗျအေးဒုက္ခလေးရောက်အောင်နော်ဟုတ်ပြီခြေသေးတင်းနဲ့တီးအောင်မှာကာလက်ကအောင်မှာဆိုတော့ကျိုးလည်းမပါတော့ဟောရရအကူကြီးတောင်းမှာပါရွှေမင်းသားလေးရေရွှေမင်းသားလေးလားငရုတ်သီးတောင်းကြီးပါတော့ရှင်မင်းသားလေးကိုစီကောင်းမင်းသားလေးရဲ့ကျွန်တော်ဒါလေးခဏလောက်ကျေးဇူးပြုပြီးတော့ရွက်ပေးပါလားမင်းအဖွဲ့တွေပဲရောက်ကုန်ကျွန်တော်ဖွဲ့တွေပြန်သွားပြီဟောဒါကိုရွက်ပေးရမယ်ဟုတ်ကဲ့ဟုတ်ကဲ့ရွက်ပြီးတော့မင်းကဒါတီးမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့အချင်းဆိုမယ်ဟုတ်ကဲ့တီးမယ်အေးအဲ့လိုကူတော့ကူညီပေးမယ်ငါစီတော်ကြီးကတော့လေကူညီပေးရမယ်နော်ပရာဟိတမင်းသားတွေပဲဥစ္စာဟုတ်ဟာလုတ်ပေးလူတိုင်းမှာတွေ့နေကြဥစ္စာဟေးနော်အဲ့တော့ဒါလေးတကယ်လို့ကျွန်တော်တီးပြီဆိုရင်ခင်ဗျားခေါင်းလေးလက်လက်ရွှေ့ပေးနော်ကျွန်တော်တီးမတက်ကြာကြီးတော့မလုံနေတော့ဖိတ်ကြည့်တယ်ဟဲ့လားမစိန်ကူပါလေတီးအောင်မဆောက်ဘူးခဏပေါ့ပါလိုက်တာဟဲ့ဘလူးမကြီးကြောက်ချက်ရွှေ့နေတဲ့တိုင်မန်နော်အမလေးလှလိုက်တာချက်စရာလေးဘီယိုပီခဏလေးနော်ညီလေးဒါလေးခဏဟိုစီအိုမင်းသားလေးခင်ဗျဟိုမိုးစာပြောတည်တဲ့အချိန်မှာဒါလေးမှုတ်မှာပို့ပြီးမြိုင်တာမဟုတ်လို့ဒါလေးပါမှုတ်ပေးသားမှာဟာတီးအောင်နဲ့မတီးအောင်မှုတ်ရောမှုတ်အောင်ပါဟုတ်ကဲ့တီးပြီးမှမှုတ်လို့မရဘူးလားမရဘူးဗျာတီးမတက်မှုတ်ရတာဗျာတီးမတက်မှုတ်လို့နှလုံးလုံးလို့ကောင်းမှာမလားကောင်းပါတယ်ဗျာလွတ်လပ်မှာဒါလေးဒုတ်ခူးတဲ့လူသိမှာပေါ့နော်ကူညီပေးရမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ကောင်းမှုဝန်ဒီဝန်ကြီးဝယ်ရမှာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကဲအားလုံးပြည့်တဲ့များခင်ဗျာမိုးစာပြောဘယ်တော့မှစတာလို့ဆိုတော့ဟိုပြည့်တဲ့များကိုရှစ်ပြပြမယ်မိုးစာပြောသည်ဒီလိုစတယ်ဒရူရေတပောင်းတာကျေးဇူးပြုပြီးတော့ပေးတဲ့များခင်ဗျာဒါကကျွန်တော်တို့ဘိုးစာပြောရဲ့ပထမအပိုက်ပါဒုတိယဘက်ကိုမဆိုခင်မှာရှင်းပြပါရစေပြောဘယ်တော့မှပေါ်တော့သိကြသလားဟေးပြောနောက်မှရှင်းပြောနောက်မှရှင်းနောက်ပိုက်ကိုအရင်တီးတော့နောက်ပြောနောက်ပိုက်ဓာကြီးရွက်ထားရမှာခဏလေးကျွန်တော်တင်ပေးမယ်ခဏလေးရမိုးစာပြောပါတော့သမီးတို့မှတ်ထားဘယ်တော့မှစပေါ်တော့သိသလားမတည့်ရရှင်းပြမယ်ရှင်းကြီးမရှင်းနဲ့ပြောဘယ်တော့မှစပေါ်တာတော့ဆိုတော့ဟိုးရှင်းတော့ကမသားစီသူမင်းကြီးလက်ထက်ကအလောင်းစီသူပါဟာဘယ်မှာမသားစီသူတဲ့ဟာဒီမင်းသားဝါတတာနဲ့ဟာရှောက်ပြောတာအလောင်းစီသူအလောင်းစီသူအလောင်းမသားစီသူရဲ့လို့ကွာနော်အလောင်းစီသူမင်းကြီးဟာအဲတိုင်ငံလက်လက်တယ်မှာဟာစတိနဲ့တိုင်ငံလက်လက်လာတဲ့ချိန်မှာဖောင်းဆက်ကြဖောင်းဆက်ကြနေအမေလည်းဟိုက်စကီးပါလား
ဖောင်စက်ကြလားဖောင်စက်ကြနဲ့လဲဒါလောင်းစီသူကအဲ့ဒီဖောင်စက်ကြနဲ့တိုင်းငယ်လှစ်လက်တဲ့ချိန်မှာလူမရောက်တဲ့သခိုင်းတောင်လဲရောက်ကောလူမရောက်တဲ့မြင်းမော်တောင်ရဲ့ပယ်လင်းသခိုင်းတောင်မလားဟောလူမရောက်တဲ့မြင်းမော်တောင်လဲရောက်ကောလက်ခလဲညွန်လိုက်တဲ့အချိန်မှာလက်ညွန်ညွန်နာဟာဒီမင်းကလုံးကြောင်ကြောင်နဲ့ဘာလို့ချက်ပြောနေမှာတော့လက်ညွန်ညွန်နာရေးဖြစ်တာလက်ညွန်ကခုနာပေါက်နေလို့အဲ့လိုလက်ခလဲညွန်လိုက်တဲ့အချိန်မှာအားလုံးဟာရေပြင်းကြီးဖြစ်ပြီးတော့အဲ့ဒီရေပြင်းထဲမှာမင်းကိုတီးတွေကတပြုတ်ပြုတ်ကျွေကြတော့စပုတ်တပြေတီးလောက်ပါနင်းမယ်နဲ့မင်းကိုတီးကဘွမ်းဘွမ်းနဲ့ကြတော့ဘယ်လိုလုပ်မြည်ပါတော့ဟာစပုတ်တပြေတီးကမှပလုတ်ပလုတ်အဲ့လိုတပြေတီးကနည်းနည်းဖန်လို့လေမင်းကိုတီးဆိုတော့ချိုလို့ပေါ့အဲ့ဒီစပုတ်တပြေတီးလားဟုတ်ဒါကြီးအောက်ကြပြီးရှင်းလို့မရဘူးလားတက်တက်ပြီးပြီးတော့ပြီးတော့စပုတ်တပြေတီးလားသဘုဒ္ဓပြေဒီကျွေကြတာအဲ့သဘုဒ္ဓပြေဒီရဲ့ရေထဲကိုကျွေကြတော့ငါးကြီးငပြေမဟာအောက်ကနေဟတ်လိုက်တော့ငါးကြီးအာနန္ဒာဘယ်ကငါးကြီးငပြေမလာနေတာတော့ကွာအဲ့ဒီငါးကြီးအာနန္ဒာကဟတ်လိုက်တဲ့ချိန်မှာအဲ့ဒီကစပြောဆိုပြောတာငါးကြီးအာနန္ဒာဘလို့ဟတ်တော့သဘုဒ္ဓပြေဒီကဘလို့ကျွေတော့အားလုံးမှတ်တာတမိလို့မှတ်တာပလောက်ပလောက်ပလောက်ငါးကြီးဟတ်တာตาเลิกจ้ากะเลดิยะเดียตู้นูตานูเนไอ้งาจีอานันทะไฮดาซะไปแล้วเบียวพอเลยเบียวอสโมษากะซะไปเนาะดุติยะไปกะเลดุรุยเดลุละกะยะဘလို့မင်းသားတော့ကွာဖြောတီးပါတော့မှဘောလာတီးရတယ်ပြေယုံရှိတော့တာပေါ့ကျေးဇူးတင်ပါတယ်စီတော်ကြီးမင်းသားလေးကျွန်တော်ကိုကူညီတဲ့အတွက်ရော့ငါညီလိုရော့ငါညီလိုရော့မိုးစာပြောပြန်တော့မယ်စိန်ဒီဝိုင်းတီးအောင်မှာဆိုတော့မိုးစာပြောပြန်တော့မယ်ရော့ရော့ပြန်တော့မယ်တက်တာဟာညာလေးစီတော်ကြီးမင်းသားကြီးကောင်းမှာဟာစီတော်ကြီးမင်းသားကြီးကောင်းမှာဟာအဲ့တော့ခဏလေးစောင့်ဟာကူညီပေးမယ်ဆုံးဟုတ်ကဲ့ပေးပါမယ်ဗျကူညီပေးမယ်နော်စီတော်ကြီးမင်းသားကြီးကာရင်လည်းကိုပရဟိတစိတ်သာโอเคโอเคကိုညီပါမယ်ဗျကိုစီတော်ကြီးမင်းသားကာခဏလေးနော်5မိနစ်မကြာဘူးကိုလှည့်ရောက်ဆိုတော့ကိုကအဆိုးတွေအကတွေအဓိကမထားဘူးရုပ်အလှပြတာဒါပဲနော်ကျေးဇူးတင်ပါတယ်စီတော်ကြီးမင်းသားကာနေတဲ့ချိန်လူတကာလူမှမများဆုချခြင်းသိခမှာနော်ဂျူတောင်းမှထားတာနော်ကိုအော်ကိုဘွေးတဲ့ပစ္စည်းလည်းပါမလားကိုဖွဲပါတော့သူတို့ကငါ့အောင်ပါပဲနော်ဒုဒုကြီးပါတော့နာတာပါတော့တေယုံမင်းသားလေးဖန်ရှောက်ခင်တေယုံမင်းသားဖန်ရှောက်ခင်ကြိုက်ပါဦးအဲ့ဒါမယ်ပါတော့စီငါအောင်စီဟုတ်တယ်စီကအသေးလားအကြီးလားအာဆိုင်နဲ့ရှိတဲ့အကြီးဆုံးကြီးအကြီးဆုံးကြီးဆိုရင်နော်မဆွေရှိတာမဆွေစီမဟုတ်ဘူးဘာလို့ပတ်တူကြီးဒီပွဲဘယ်လောက်ရလဲဒီပွဲအလကားတိုက်လာလားဟုတ်တယ်ဒီမှာကိုသောကငါလူကြတော့ဝိုင်းအောင်ဆိုလို့လေအဲ့ဒီတော့ကြီးအလကားလိုက်အလကားအလကားမေးလကားအလကားငားပဲဟေးကောင်းလေးဆိုင်ထဲမှာနည်းနည်းလေးကြိတ်ကောင်းမစီပေးလိုက်ပါကွာကလေးတွေဟုတ်ဟာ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 
ဒါငါသမီးအမေတော့လေဒီလိုလှုပ်လှုပ်ခံရတာပဲနော်ကဲဒီမိသားလေးကိုနော်ကူညီပေးပါဟုတ်ကဲ့ဟုတ်ကဲ့ခဏလာစီတော်ကြီးဒီမှာမလို့စီတော်ကြီးရွက်ပေးပါလို့နော်ကျွန်တော်ကိုလေဒီလိုလှုပ်လှုပ်ပါလားဟိုကျွန်တော်ဒါလေးတော့ခံမရစေနော်နဲတာဩဒီကောင်းမှုလေးပေါ့ကိုဒီစီတော်ကြီးတင်မယ်လားဟုတ်ကဲ့ဟုတ်ကဲ့ဟိုဒီလိုလှုပ်ပါဗျာဟိုကျွန်တော်ခမရတော့ကလည်းခေါင်းပေါ်ကိုကျွန်တော်ကိုယ်တိုင်တင်ပေးတာနော်ဟိုခမရလည်းကျွန်တော်ကိုချင်လို့ရှင်ခေါင်းပေါ်တော့တင်ပေးပါနော်ဒီစီတော်ကြီးကောင်းပေါ်တင်ရမယ်ဆိုရင်တော့ဟုတ်ကဲ့ဟုတ်ကဲ့တင်လိုက်ပါဒီဟာလေးတင်ပါကွာတန်နေထဲဥမေငါသားတောင်းစာကြီးဖိုင်နင်းအထားတော့ဘယ်လိုလုပ်မိတော့မှာတော့ဟာဥမေလေးလူမခေလာနာပါဆိုမညစ်ပန်းနဲ့မဝဲတဲ့ကြောင့်ပန်းနဲ့နော်ဒါတော့ကတော့ခံရမှာပေါ့အမေတော့လည်းဒီလိုအလူလည်းခံခဲ့ရတာနော်တင်မယ်နော်အောက်ကဘောင်းမိပါရဲ့လားမလေးရပြီဘာမှပေးတာခန့်တော့တော့နော်စီကြီးနော်မနော်ကိုစောစီကြီးခန့်တာနော်ကျွန်တော်တီးကြည့်လိုက်မြည်တာဟာနော်စီကြီးရတဲ့ကိုစောစီကြီးမြည်တာနော်ညည်းနဲ့သေးသွားပေါက်နေတာနဲ့ချိန်ကုန်ပါဒီမှာစီတီးနေတာကိုကွာဟိုဘက်ကမတီးဘူးသူငါတဲသွားပေါက်တာမှလို့ဟိုင်းဒီမှာစီတော်ကြီးကမလို့မင်းသားဘူးဘယ်လိုလုပ်ဟမ်မြန်မြန်တော့တီးလိုက်နော်နေရတက်တလေတလားငါကတော်တော်ကြီးနေတယ်တလားငါကောင်းနေလေအုပ်ကြီးလေကိုစီတီးမယ်စီတီးတဲ့နေရာကျတော့စီဘယ်ရစပေါ်လာဘယ်ရစပေါ်ဟိုးနေပြီတော့ကစပေါ်ဟုတ်လားဒါကြောင့်နေပြီတော့လုံးမမြစ်တာထားလားအမလေးနောက်မှာချက်ချက်ပလာဖေတို့ရေဒီမလေးကိုကြီးကနေတယ်ဒါနာဒါနာညီမလေးကိုကြီးကနေတယ်ရပြီစီအကြောင်းရှင်းပြအောင်အော်စီအကြောင်းရှင်းပြဟုတ်ပါဟုတ်ပါဟိုအတန်လေးအတန်ဒါလေးနဲ့ကျွန်တော်ရှင်းပြသွားမယ်အတန်လေးနဲ့နားထောင်ကြည့်ရတော့စီတဲ့ဘာကြောင့်စီလို့ခေါ်သတော့น้าท่องเนี่ยมาเลยอ่ะสีหมดโหลสีโหลขอบาดีปรีตัดไล่แต่สีโหลยีเมินล่ะหมูเลยสีจ้องชิมเลยไอ้นาเสียตะยนักข้าวว้าวสอดเจมาชุบเนี่ยตู่โดมาเตตะลีง่าแหน่ดายีปอบูเลยแซดติโกนาโหลเออนานาบาปัดแซดโหลเนาะมาเมินเนี่ยตู่บาตู่กะเลยมาเตชินซงอีกะโกสีเนี่ยညမြန်ကမဟုတ်ကိုစီးတဲ့မြင်အထီးမှမမမသိဘူးလို့ပရိသတ်ပြောခံရမှာဆိုလို့တလလုံးဘာမို့စီးချောင်းရှင်းနေတယ်တမျိုးပဲရှင်းအဲဂရိတီနော်တမျိုးပဲရှင်းစီးလေးမျိုးရှင်းရမှာညီမလေးကိုကြီးကတော့ဝယ်လေရဝယ်လေရစီကြောင်းရှင်းပြီးရင်စီတော်ကြီးကကမှာ
ဟုတ်ကဲ့စီရဘယ်မျိုးရှိတာပါလဲစီရ၄မျိုးရှိတာ၄မျိုးစီ၄မျိုးမဟုတ်ဘူးစီ၄မျိုးရှိစီ၄မျိုးထဲမှာဟောပထမနံပါတ်၁စီရအဲ့စီကတငယ်ချင်းတွေဝိုင်းဖွဲပြီးအောင်ပွဲခံတဲ့စီစီဝီယာတောက်တာအဲ့ဒီစီကြတော့ပတ်စာကတ်လို့လည်းမရဘူးပြီးလို့လည်းမရဘူးတောက်ယုံတက်တက်နော်ရုပ်ပရိကံလေးတွေနဲ့တို့နော်မြေပဲဖားလော်လေးနဲ့လို့အဲ့ဒါကစီဝီယာဟုတ်ပါပြီ။နောက်နံပါတ်2စီရကြတော့ရေစီ။ဘာရေစီပြင်ဘူးလဲ။ရေစီလဲတွန်းရတာ။အဲ့ဒါကြတော့လည်းပဲပတ်စာကတ်လို့လည်းမရဘူး။တီးလို့လည်းမရဘူး။နံပါတ်3စီကြတော့တစ်ဖက်ပိတ်တဲ့အိုးစီ။ဟောတီးပြီ။သုံးရောက်သွားပြီ။အဲ့ဒါကြကာလာသားကြီး။ဟုတ်ပြီဟုတ်ပြီ။အိုးစီကြတော့တိတ်ကြိုက်တာ။အေးမြန်မြန်လောက်ပါ။ဒီစီကြတော့နှစ်ဖက်ပိတ်တဲ့စီ။ဒါကစီအစစ်။မဟာစီတော်ကြီး။ဒါလည်းသဘောပေါက်ပြီ။ဒီစီတော်ကြီးကားတဲ့နေရာမှာပြန်ပြန်တိတော့ကိုရှင်တို့ကြီးရတယ်နောက်ကနေလိုက်ပြရတာဟမ်နောက်ကလည်းရအောင်မှာမင်းသားရှိရသွားရင်စီတော်ကြီးကနောက်ကလိုက်ပြရနောက်ကနေလိုက်ပြရတယ်ဩမင်းသွားသွားသူကလိုက်ရလားလိုက်ရတာဒါတော့ဒုက္ခလေးတရွာလုံးပတ်ဆိုပတ်ပြရတာသူကအဲ့လိုလိုက်မယ်တင်းတင်းတင်းစီတော်ကြီးဘုရားပေါ်လို့ဘုရားပေါ်လို့ဩနေပြည်တော်ကပေါ်နေပြည်တော်ကပေါ်လားဒါကြောင့်နေပြည်တော်မင်းမင်းကဆူဆူ